ဆိုတော့ကျွန်တော်တို့ကအမတ်လောင်းဒီနဲ့ဘယ်လိုမျိုးအမတ်လောင်းကိုကျွန်တော်တို့ကရွေးချယ်သွားမလဲပေါ့နော်ကျွန်တော်အနေနဲ့ကတော့နှစ်ပိုင်းကိုမြင်တယ်ပေါ့နော်တစ်ခုကတော့ပြည်သူတွေရဲ့စိုးရိမ်ချက်လိုလားချက်တွေကိုအာကျွန်တော်တို့ယူဆောင်ပေးမယ်ဥပဒေပြုပေးမယ်နောက်တစ်ခုကတော့ကိုယ့်ပြည်နယ်ကိုယ့်နိုင်ငံကိုဘယ်ပုံစံမျိုးနဲ့ကိုကလှုပ်ဆောင်သွားမယ်ဆိုတဲ့ပေါ့နော်သူ့ရဲ့ဒီ vision ပေါ့နော်အာသူ့ရဲ့ဒီ principle ပေါ့နော်သူ့ရဲ့မူဝါဒမူဝါဒတွေနဲ့သွားမယ်အမတ်မျိုးကိုကျွန်တော်အနေနဲ့ကတော့မျောလင့်တာဖြစ်ပါတယ်ကျွန်တော်ကတော့အမတ်လောင်းတွေကိုရွေးတဲ့အခါမှာပေါ့လေအမတ်လောင်းဆိုတာတည်းကျွန်တော်မဲပေးတဲ့အခါမှာကျွန်တော်ကတော့တစ်တစ်ချက်ကအမတ်လောင်းကိုကြည့်ရပေါ့လေလူပေါ့လူကိုကြည့်တယ်ဒီဝင်ရောက်ရှင်ပြိုင်မဲ့လူသူရဲ့ quality ကိုကြည့်ရတာပေါ့လေသူဘယ်လောက်လုပ်နိုင်မလဲတကယ်ကောသူဝင်ရောက်ရှင်ပြိုင်တဲ့မဲဆန္ဒနယ်မြေပေါ့မဲဆန္ဒနဲ့ရှင်နေရှိတဲ့နယ်မြေကိုကိုစားပြုနိုင်တယ်လေသူတို့တဲ့ဘယ်လောက်လုပ်နိုင်မလဲပေါ့နော်ဆိုတော့အဲ့ဒါတခုပေါ့လူသူဘယ်လောက်လုပ်နိုင်မလဲအဲနံပါတ်1တစ်ချက်ကသူတို့သူအဲ့ဒီပါတီသူတို့ဝင်ရောက်ရှင်ပြိုင်တဲ့ပါတီရဲ့မူဝါဒကိုလေကျွန်တော်ကကြည့်တယ်ဆိုတော့ဒီမူဝါဒတွေကလက်ရှိကျွန်တော်တို့ဟိုမြေပြင်အခြေအနေမှာဖြစ်ပျက်နေတဲ့အရာတွေကိုဘယ်လောက်ထိများသူတို့ကဖြေရှင်းပေးနိုင်မလဲအဲသူတို့အတွက်ဖြစ်နေတဲ့ကျွန်တော်တို့ပြဿနာပေါင်းအများကြီးရှိတယ်ပေါ့လေနော်အဲ့ဒါတွေကိုဖြေရှင်းပေးနိုင်တဲ့ကောင်းမွန်တဲ့အလားအလာရှိတဲ့မူဝါဒတွေဟုတ်သလားပေါ့နော်နောက်ကျွန်တော်နောက်တစ်ခုကနီးနာပေါ့လေသူတို့တွေအဲ့ဒီမူဝါဒတော့ရှိပါရဲ့ဘယ်လိုလုပ်မလဲပေါ့လက်တွေ့နော် policy ကိုကျွန်တော်အကောင့်တွေပေါ်တဲ့ခါမှာလက်တွေ့လှုပ်ဆောင်မဲ့နီလန်းတွေကလည်းအရေးကြီးတာကို policy ကတော့ကျွန်တော်ဆွေးနွေးမှစာရွက်ပေါ်မှာလမ်းပြန်ရောရေးလို့ရတယ်ဒါပေမဲ့တကယ်လှုပ်ဆောင်မဲ့နီနာကလက်တွေ့ကြရလားဖြစ်နိုင်သလားပေါ့နော်အဲ့ဒါတွေကျွန်တော်တို့ကြည့်ကျွန်တော်ကတော့ကြည့်နေပေါ့နော်နောက်တစ်ခုကကျွန်တော်အနေကတော့ဒါကျွန်တော်ရဲ့ဒီကျွန်တော်အလုပ်လုပ်နေတဲ့အသင်းအဖွဲ့နဲ့တော့မဆိုင်ဘူးဆိုတော့ကျွန်တော်ရဲ့တကူရေးပေါ့နော်တကူရေးအဲဆန္ဒကတော့ပြည်သူကျွန်တော်ခုလက်ရှိနေထိုင်တဲ့ဒေသမှာရှိတဲ့ပြည်သူတွေကိုကိုစားပြုတဲ့ဒီပြည်သူတွေအတွက်တကယ်ကိုအလွတ်လွတ်ပေးနိုင်တဲ့လွတ်တော်ကိုယ်စီလေအမတ်လောင်းကိုကျွန်တော်တော့မဲပေးဖို့ဟိုစဉ်းစားဆုံးဖြတ်ထားတယ်ပေါ့နော်ဆိုတော့လက်ရှိလဲကျွန်တော်အဲ့ဒါတွေကိုအဲ့ဒီခုနရဲ့criteria ကိုကျွန်တော်ကြည့်ပြီးမှဘယ်သူပေးရင်ကောင်းမလဲဆိုတော့စဉ်းစားဆုံးဖြတ်နေတုံးပေါ့နော်ဟုတ်ကဲ့တိုင်းရင်းသားအရေးကိုတကယ်ပဲလှုပ်ဆောင်တယ်အပြောနဲ့အလုပ်ကိုက်တဲ့လွတ်တော်ကိုယ်စားလောင်းတွေကိုရွေးချယ်ပြီးတော့မှမဲထည့်သွားတာဖြစ်ပါတယ်။နောက်တစ်ခုရှိတာကတော့ကဲပဲအမျိုးသမီးအရေးကိုစိတ်ဝင်စားပြီးအမျိုးသမီးလည်းဖြစ်တဲ့အမျိုးသမီးလွတ်တော်ကိုယ်စားလောင်းတွေကိုရွေးချယ်ပြီးတော့မှမဲထည့်သွားမှာဖြစ်ပါတယ်။ကျွန်တော်တို့မုံကြီးမြို့နယ်ထဲမှာကျွန်တော်တို့ကချင်ပြည်နယ်ထဲမှာကျွန်တော်တို့အရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့အများဆုံးထိတွေ့တဲ့အရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့အကြောင်းကိုနားလေတဲ့အရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့ဒေသအကျိုးပြည်နယ်အကျိုးနိုင်ငံအကျိုးကိုဆောင်ရွက်နိုင်မဲ့လူတော်အမတ်တွေကိုကျွန်တော်ရွေးချယ်ပြမအမိထဲမှာဖြစ်ပါတယ်အဲနောက်ပြီးတော့မှတကယ်စစ်မှန်တဲ့ဒီမိုကရေစီနိုင်ငံကိုထူထောင်နိုင်မဲ့ပြောရေးဆိုရေးမဲ့လုပ်ရေးကံရေးမဲ့တမာတမတ်ကြတဲ့အမတ်လောင်းတွေကိုရွေးချယ်ပြမှာကျွန်တော်ကတော့မိထည့်သွားမှာဖြစ်ပါတယ်။ကိုကျိုးကိုမဖက်တဲ့အမတ်တွေအများအကျိုးကိုဆောင်ရွက်မဲ့အမတ်လောင်းတွေကိုကျွန်တော်ကတော့ရွေးချယ်ထားပြီးသားဖြစ်ပါတယ်။ဘုသူ့ကိုမိထည့်ရမယ်ဆိုတာကျွန်တော်အားလုံးလူတော်အမတ်လောင်းတွေကိုကျွန်တော်ရွေးချယ်ပြီးသားဖြစ်ပါတယ်။စုရဲဟာကိုကျွန်တော်ဖြည့်ချင်ပါတယ်။အမတ်လောင်းတွေကိုကြည့်မယ်ဆိုရင်တော့လည်းပဲဟိုအထက်ကပြောခဲ့တဲ့အတိုင်းပေါ့နော်အမတ်လောင်းဒီဒီမိုကရေစီနိုင်ငံရေးကိုဟိုအတိအမြင်ကျွဲဝပြီးတော့မှာပေါ့နော်အဲတူကိုတိုင်ကပြည်သူတွေရွေးချယ်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ပြည်သူတွေဘက်ကိုယက်တည်ရမယ်ပြီးရင်လည်းပြည်သူတွေရဲ့အတန်ကိုလေစားတမို့ပြူရမယ်ပြီးရင်သူပေးတဲ့ဂတိကဘုတ်ကိုပေါ့နော်တိတိကျကျနဲ့အကောင့်ထဲပေါ်နိုင်ခဲ့အဲ့လိုအရေးရှိရှိတဲ့ဒီအမတ်လောင်းတွေကိုပဲရွေးချယ်မှုမှာမဲထည့်ဖို့စဉ်းစားထားပါတယ်ခင်ဗျာကျွန်တော်မျိုးလွတ်နဲ့အစိုးရကကြတော့ဒီပြည်နယ်မှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်နိုင်ငံမှာပဲဖြစ်ဖြစ်အခုကျွန်တော်တို့နိုင်ငံကဆင်းရဲတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်မို့လို့
အကျွန်တော်အနေနဲ့ကနံပါတ်၁ကတော့ကျွန်တော်တို့ဒီပြည်သူတွေရဲ့စာဝတ်နေရေးလို့ပြောတဲ့အခါမှာလည်းစီးပွားရေးကိုကျွန်တော်ပြောတာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ဒီရင်းနှီးမြှုပ်နှံမှုတွေလည်းအများကြီးကျွန်တော်တို့ဝင်လာတဲ့ဟာရှိတယ်ဝင်းနှီးမြှုပ်နှံမှုတွေဆိုတာအင်မတန်မှကောင်းပါတယ်ဒါမဲ့လည်းပဲဒီရင်းနှီးမြှုပ်နှံမှုတွေကိုကိုကမစီမံနိုင်ဘူးကိုယ့်စီမံအာ institution လို့ပြောတဲ့အာဒီမူဝါဒတွေပေါ့နော်ဥပဒေတွေပေါ့နော်ဖြစ်လို့ရှိရင်အဲ့ဒီမူဝါဒဥပဒေကိုထိန်းចောင်းပေးမဲ့ဟိုဌာနဆိုင်ရာတွေပေါ့နော်ဒီဟာတွေအားကောင်းကောင်းနဲ့ဟိုရှိနေရမယ်ပေါ့နော်ဒီလိုမျိုးကိုလည်းဟိုတေချာဆိုဆီမံနေတဲ့အစိုးရမျိုးနံပါတ်1အနေနဲ့ကျွန်တော်ပြောချင်တယ်ဆိုတော့နံပါတ်1အနေနဲ့ကကျတော့ကျွန်တော်ခဏပြောသလိုပဲကျွန်တော်တို့ပြည်သူတွေရဲ့စိုးရိမ်မှုနဲ့လိုလားမှုပေါ့နော်ပုံဖော်ပေးနိုင်တဲ့အကျွန်တော်အစိုးရမှုမျိုးကိုကျွန်တော်အနေနဲ့ယူဆတယ်အဓိကပြောချင်တာကပြည်သူကိုကူစားပြုတဲ့အစိုးရမျိုးပေါ့နော်ဒါကိုအများကြီးမျှော်လင့်ပါတယ်နော်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီငင်းချမ်းရေးပေါ့နံပါတ်3အနေနဲ့ကကျွန်တော်နိုင်ငံမှာကငင်းချမ်းရေးကအခုချိန်လေးကျွန်တော်တို့မရဘူးဆိုတော့ငင်းချမ်းရေးလို့ပြောလာတဲ့အခါမှာကျွန်တော်တို့ကမျှော်တော့ဖြစ်တော့ကျွန်တော်တို့ဒီတရားမျှတမှုပေါ့နော်တရားမျှတမှုတွေဥပဒေစိုးမိုးမှုတွေကိုကျွန်တော်ပြောတာဖြစ်ပါတယ်ဒါကလည်းပဲခဏပြောဆိုတရားမျှတမှုရှိဖို့အတွက်ဆိုတော့ကျွန်တော်2008ဥပဒေကဒါကကျွန်တော်တို့အသားစီဖြစ်တယ်လို့ကျွန်တော်အနေနဲ့အဲ့လိုယူဆတယ်နောက်ဆုံးနံပါတ်4ကကြတော့ပို့ပြီးတော့မှဒီဒီမိုကရေစီနဲ့လူအခွင့်အရေးပေါ့နော်ဒါကိုဖော်ဆောင်ပေးနိုင်တဲ့အစိုးရမျိုးဖြစ်တဲ့မှာတယ်ကျွန်တော်ကတော့ခုနအမတ်လောင်းလူရွေးတဲ့အခါမှာတိုင်းနဲ့ပေတာနဲ့ပဲပေါ့နော်တက်လာမဲ့အစိုးရလည်းတကယ်ပဲပြည်သူလူထုရဲ့အတန်ကိုနားထောင်တဲ့အစိုးရပေါ့နော်နောက်တစ်ခုတကယ်ပဲမြေပြင်အခြေအနေမှာဖြစ်ဖြစ်နေတဲ့ကျွန်တော်ပြဿနာတွေအခက်အခဲတွေအများကြီးရှိတယ်အဲ့ဒါတွေကိုလက်တွေ့ကြဖြည့်ရှင်းအကောင့်တွေပေါ်ဆောင်ရွက်နိုင်တဲ့အစိုးရမျိုးကျွန်တော်လိုလားတယ်။နောက်ပြီးမှဟိုဖြစ်နိုင်ပေါ့နော်ကျွန်တော်တို့ဟိုပြည်내ဒီမှာပြည်내ကိုအခြေပြုတဲ့နော်ပါတီတွေဖြစ်ရင်ဖြစ်မယ်ပြည်내အတွက်တကယ်ပဲလှုပ်ဆောင်ပေးနိုင်တဲ့အစိုးရကိုကျွန်တော်မျှော်မှန်းနေပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်ပြီးခဲ့တဲ့NLD အစိုးရပဲဆိုပါဦးပေါ့နော်2015 2020ကာလအတွင်းမှာကျွန်တော်တို့ NLD အမတ်တော်များများကတော့သူတို့ဘဟုကညွန်ကြားချက်မဟုတ်ရင်ဘာမှမလုပ်ကြဘူးဟိုအရေးလည်းမယူကြဘူးပေါ့နော်တကူလုတ်ပြန်ရင်လည်းသူတို့ကိုဘိုးကနေအရေးယူချင်းခံရတယ်ပေါ့နော်အမျိုးမျိုးပေါ့နော်သူတို့အတွက် pressure တွေရှိကြတယ်ဆိုတော့အဲ့လိုမျိုးဆိုရင်ကျွန်တော်တို့ပြည်နယ်ဒီမှာနေတဲ့သူတွေအတွက်data မှာရှိရလူတွေတက်ကဒါတော်တော်ကိုဘယ်လိုပြောမလဲဟိုဆုံးရှုံးရတယ်ပေါ့နော်ကျွန်တော်တို့ယုံပြီးရွေးခဲ့တဲ့အမတ်တွေကနောက်ဆုံးတော့ data မှာရှိရလူတွေတက်မလုတ်ပဲနဲ့ဘဟုကညွန်ကြားချက်ရှိမှသာလုပ်တယ်ဆိုတော့ဒါအဆင်မပြေဘူးပေါ့ဆိုတော့ကျွန်တော်ဖြစ်စီချင်တာကတော့တကယ်ပဲပြည်နယ်တွေမှာလည်းပြည်နယ်အတွက်လှုပ်နိုင်တဲ့သူနော်ပြည်နယ်အတွက်ကောင်းကျိုးကိုဟိုလှုပ်ဆောင်နိုင်တဲ့ပြည်နယ်အစိုးရတွေဖြစ်လာဖို့ပေါ့နော်အဲ့လိုမျိုးကျွန်တော်မျှော်လင့်ပါတယ်ပေါ့တက်လာမယ့်အစိုးရကဒီ Federal Democracy ကိုဟိုပုံဖော်တဲ့အစိုးရတက်လာခွင့်ရအတွက်ကျွန်တော်တို့မျှော်လင့်ပါတယ် Federal Democracy ကိုတကယ်ပဲလိုချင်တဲ့ပြီးတော့ငင်းချမ်းရေးကိုတည်ဆောက်ပေးနိုင်မဲ့အစိုးရတက်ကိုလိုချင်ပါတယ်ဒီလိုငင်းချမ်းရေးမြလာကောင်ကိုအောင်အောင်မြင်မြင်နဲ့တကယ်ပဲကိုစားပြုမှုတွေကမျှတဲ့ကိုစားပြုမှုတကယ်ပဲပအဝင်ထင်ပအဝင်ထိုက်တွေပအဝင်လာအောင်ပြီးတော့အမျိုးသမီးကိုယ်စားလှယ်တွေလည်းပအဝင်လာအောင်အောင်မြင်တဲ့ငင်းချမ်းရေးပေါ်ဆောင်မှုတွေပြုလုပ်လာနိုင်ဖို့ရန်အတွက်ကိုလှုပ်ဆောင်ပေးနိုင်တဲ့အစိုးရကိုမျှော်လင့်ပါတယ်အစိုးရအတာဖြစ်တယ်ဒါပေမဲ့စစ်ဖြစ်တာကိုလည်းပဲရပ်ဖို့အတွက်တခွန်းတပါတာမှမပြောဘူးပြီးတော့စစ်ပြေးဒုက္ခတွေရဲ့အရေးကိစ္စကိုလည်းပဲအဲလှုပ်ဆောင်ပေးမှုတွေမရှိဘူးဆိုရင်တော့ကျွန်တော်တို့ကအဲ့ဒီလိုအစိုးရကိုကျွန်တော်တို့မဲပေးမှာမဟုတ်ပါဘူးအဲ့ဒီလိုအစိုးရကိုကျွန်တော်တို့မကြိုက်ပါဘူးကျွန်တော်တို့နိုင်ငံမှာငြိမ်းချမ်းရေးနဲ့ပြည်သူလူထုတွေရဲ့အကျိုးတွေကိုတကယ်ပေါ်ဆောင်မဲ့တိုင်းရင်သားလူမျိုးပေါင်းစုံပါဝင်တဲ့ညွန့်ပေါင်းအစိုးရတခုကိုကျွန်တော်မျှော်လင့်ထားပါတယ်လို့ဘယ်လိုမျိုးအစိုးရလဲဆိုတော့ကျွန်တော်တို့ဒီဒီမိုကရေစီစနစ်ကိုပေါ့နော်တိတိကျကျမမှန်ကန်ကန်နဲ့ပေါ့လက်နာကျင့်သုံးတဲ့အစိုးရမျိုးကိုတော့မျှော်လင့်တယ်ပေါ့လေပြည်လို့ရှိရင်ဒီအစိုးရကအထူးသဖြင့်ပေါ့နော်ဒီမိုကရေစီဆိုတော့သူ့ရဲ့ဒီမိုကရေစီစနစ်အတိုင်းပဲဒီ human right ပေါ့လေလူအခွင့်အရေးကိုတန်ဖိုးထားပြီးတော့မှဒီပြည်သူတွေအားလုံးဂျားထဲမှာ accountability ရှိရမယ် transparency ရှိရမယ်ပေါ့နော်
being miata yame, the question says some machia hubon. All inclusive to there, Alum Pawu Nangde, Akunalan, Mubu Bono, or Oshoximande, Suya Mubu, Nolima.